No, Ale. I due, no? ချူတာဆုံးဈေးနှုန်းနဲ့မြန်ဆန်တဲ့အင်တာနက်ကိုကြားနေမှာကဲဘာလို့သေးလဲမြန်မာအစိုးရကဥပဒေတော်တော်များများပြုပြင်ပြောင်းလဲတဲ့အခါဒီလိုပြောင်းလဲမှုတွေကိုသိရှိမှုနည်းပါးကြတာကြောင့်အလို့ရှင်အလို့သမားဥပဒေတွေနဲ့ပတ်သက်ပြီးဇွန်22ရက်ကအေယာဟိုတယ်မှာပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံမှာလက်ရှိဥပဒေတွေအရလုပ်ငန်းခွင်အခွင့်အရေးဟာအရေးကြီးနေတယ်လို့အလို့သမားတွေလုပ်ငန်းခွင်မှာထိခိုက်နစ်နာမှုရှိလာရင်လဲလုပ်ငန်းရှင်တွေဘက်ကမတိကျအောင်ဆောင်နေတာတွေကြုံရတတ်တယ်လို့ဥလှဖုံးအောင်ကပြောပါတယ်။ကာမီကြာနေအဲဒီလုပ်ငန်းကိုပတ်သက်တဲ့အစီအစဉ်ဖြစ်သွားပြီဆိုရင်အတော်လေးကအစ်ရှာတူရဲ့ကောင်းကပ်ပြီးစိတ်ကြည်စီရတယ်ဆိုတော့ဘယ်လိုဆုံးပြီးလို့ဆုံးပြန်ပြီးနောက်ဆုံးပိုင်ရှင်ဝဲတဲ့ပိုင်ရှင်တော်ဖြစ်တော့ပိုင်ရှင်အားကြီးမှာတော့ concept သူ concept ရှိတော့အချော်ပါကျော်လည်းကျော်လည်းတော့ဘာမှမတူဘူးအလုပ်တွေသူ sacrifice ဖြစ်တယ်စတေးကသူ့မှာစားပါရှိတယ်ပါလို့ဒီစားတော့ကြာနေပါသူကဆက်ပြီးလုံးနေပုံတွေပေါ့ disability လား disability ဆိုတော့ပြဿနာရှိတယ်။တင်းနဲ့ပြဿနာရှိတယ်။တင်းတင်းနဲ့ရွှေလိုက်ဘူးလေပါကြောင်းချင်း quality လိုနဲ့ဖြစ်သွားတဲ့ပုံစံလေးလားအားရပဲ။ fashion ရသော်ပြတော်လို့ဖြစ်နေ။ Asia ရဲ့အသေးချင်းဆောင်ရတယ်။ချက်လာပြီလေကျွန်တော်စားဖို့ပါ။အဲ့ဒါပြောလဲညာကြီးတော့ကျွန်တော်အဲ့ဒီမှာကျွန်တော်ဆိုရတဲ့ပုံက Laura Asia ကလည်းဘူးပါ။လုံးဝအရေးကြီးရသေးတဲ့အကွန်ရောသိအောင်ဆိုလို့ right does this is important for the world in chapter 1 gas and water myanmar society for human resource management mshrm nga u saung pyu lut de di swin ni wa ma mshrm ogatha u tin maung thain u ok ga myin u la phaw aung ne u so myin no ga 1950 khu ne alaw tama upare rwe lu tha yin myin siman khan kwe mu san ya rwe go akha me swin ni pe ga da phit par de 1950ခုနှစ်အစိုးရကချမှတ်ထားတဲ့တည်စေဥပဒေမှာအခြေခံလောကကဘလောက်လဲခွင့်ရက်တွေဘလို့ပေးလဲဆိုတာတွေမကြာခဏမေးမြန်းမှုတွေရှိနေတာကြောင့်အခုလိုဆွေးနွေးပွဲပြုလုပ်ရတာဖြစ်တယ်လို့ဦးတမောင်သိန်းကပြောပါတယ်အခုလိုဥပဒေဆိုင်ရာအချက်အလက်တွေကိုမျှဝေပေးပြီးဥပဒေတွေအတိုင်းမှန်မှန်ကန်ကန်ကျင့်သုံးနိုင်မယ်ဆိုရင်အစိုးရရောကုမ္ပဏီဝန်ထမ်းတွေအတွက်ပါအကျိုးရှိစေမယ်လို့ဆိုပါတယ်လို့ရှိရင်လည်းလူသမားနဲ့အိရှာထားတာကဝန်ထမ်းတွေကြားထဲမှာအခြေခံကြကြအရေးပါတာကတော့အင်္ဂလန်ကထုတ်ပြန်ထားတဲ့တီဇဲလို့ရှိတဲ့ပုံစံနဲ့ပတ်သက်တဲ့ဥပဒေမျိုးတွေမှာဖြစ်ပါတယ်။အဲ့တော့ဥပဒေကဒီလူဒါတွေကိုအိရှာပြန်တဲ့အတမွေးရတဲ့ပုံစံတွေကိုဒီအတွေ့အကြုံတွေရှိစေခြင်းနဲ့ဒီဥပဒေတွေကိုနားလည်စေခြင်းနဲ့သဘောပေါက်စေခြင်းနဲ့ဒဝန်ဝင်တွေမှာမှန်မှန်အင်္ဂလန်ကညွှန်ကြားထားတဲ့အတိုင်းမှန်မှန်ကန်ကန်ဆောင်ရွက်မှုတွေကိုဖြစ်စေခြင်းနဲ့ဒီအဲ့တော့ဥမာ1950ခုနှစ်နဲ့လို့ပြပြဥပဒေမှာဥပဒေကဘယ်လိုစိုးတယ်ဥပဒေကဖွင့်ဆိုချက်တွေကိုရှင်းပြမယ်ဥပဒေကအော်ကျင့်ကြမယ်တို့တွေကဒါ awareness ပေးမယ် knowledge ပေးမယ်ဟုတ်ဒီဟာတွေလုံးဝမနေမှာဘလို့အသုံးချရလဲဆိုတာကိုအတွေ့အကြုံရှိတဲ့စီနီယာကြီးတွေကနေမှာဒီဂျူနီယာတွေကမျှဝေပေးတာ